မိတ်ဆွေများခင်ဗျာစာပေရှိသူများခင်ဗျာကျွန်တော်တို့သမိုင်းမတွင်သမိုင်းတွင်သမိုင်းဝင်အဲကျွန်တော်လေးဆက်ကြရအောင်เนาะအဲ့ဒီမှာကျွန်တော်တခုဂျက်ဖြတ်ပြီးတော့ဝန်ခံစရာတောင်းပန်စရာရှိသေးတယ်အဲ့ဒါကဘာလဲဆိုတော့အခုအစီအစဉ်ကိုကျွန်တော်နာမည်မပေးရသေးဘူးတိုက်တယ်မရှိသေးဘူးဖြစ်နေတယ်မှတိုက်တယ်ရှိရမယ်လေလင်္ကာဒီဘရှိသူကသူ့တိုက်တယ်ရှိသူသူ့နာဘုံသူ့ရှင်သောပါတယ်တိုက်တယ်သူ့နာဘုံသားဘုံနဲ့ညုံမင်းလေးနဲ့ဆင်းတယ်တော့နားချောက်တယ်ဒီဟာကြတော့ကျွန်တော်စောက်ကြီးထောင်ထောင်ပြတာပဲရှိတယ်။ကျွန်တော်တို့ခေါင်းစဉ်လေးတစ်ခုစဉ်းစားပြီးတော့တက်တယ်တစ်ခုပေးလိုက်မယ်။နော်ခေါင်းစဉ်ပေးလိုက်မယ်။ဒီအစီအစဉ်ရဲ့ဒီ channel ရဲ့ဒီအခုဒီ program ရဲ့တက်တယ်ကသူတို့စကားသူတို့တရားသူတို့ဓာသူတို့ရဲ့စကားသူတို့ရဲ့ဓာဓာဆိုတော့ဟိုဒီလို knife ယူနေယူပေါ့လေ။သူတို့မဟုတ်something ပေါ့လေနော်အာနာပါညာယူနေသူတို့တရားသူတို့နောက်ွယ်မှာဗာတရားဆောင်ထားတယ်ဗာအခြေခံရှိလဲဆိုတာလေနော်အဲ့ဒါလေးပါသူတို့စကားသူတို့အဲဓာတ်သူတို့တရားပေါ့နော်ကဲဘာလို့ပုဂ္ဂကဘာလို့လဲဆိုတော့ပကံမျိုးဆက်ထဲကတေဘီမင်းလို့ခေါ်တဲ့နရလီဟာပတိအလုံးသိကြပါတယ်သာမပြေနော်တတမုံကုအမတေယုတ်ဒီဝေရောက်တဲ့ခက်လို့ထွက်ပြီးရတယ်မင်းအဲ့ဒီဗကံမင်းစံမှာဒါကျွန်တော်တို့ဟိုလေဟိုဆရာကြီးဥပဒ္ဒံရာကျောင်းသူမြန်မာဆရာနေမှာသူကဗကံမင်းစံထဲမှာကမင်းစံပထမဒုတိယတတိယရှိတယ်ဗျာနော်ပထမမင်းစံကတော့ဟိုသူတမုံသူစိန်ကြကောသူမုံသူတမုံကြီးကတိဘာညာအဲ့ဒါဆင်းရဲလာအနော်ထာတိအောင်နော်ဒုတိယမင်းစံကအနော်ထာဗကံမင်းစံမှာတတိယမင်းစံကစောလူကျောင်းစစ်သားအလောင်းစီမတူးနော်မင်းစံချင်းအရာချင်းပြည့်တဲ့ချင်းမတူးဘူးနော်သုဒ္ဓမင်းဆက်ကနရသူမိနရသင်္ခနရပတိစီသူပိစမမင်းဆက်ကဇေသင်္ခကြစွာဥစ္စနာနရတိယပတိကျော်စွာစောနိစောမုန်နိအဲ့တော့ပကံဟာအဲ့လိုမင်းဆက်ပေါင်းဘုရားဒုတတဲ့သုဒ္ဓပိစမမင်းဆက်တိရောအဲ့လိုမင်း50နဲ့50အုပ်စုသွားတယ်50နဲ့50ပကံခေရဲ့မင်းဆက်နှစ်ပေါင်းကရှည်ကြီးပဲ1260ကျော်တယ်ပကံခေရဲ့ဟိုရင်းကြီးကလက်ဆိုင်ဘူးအဲ့ဒီထဲမှာအဖြစ်သမီးရတဲ့အများကြီးပါကျောင်းဆောင်ရတယ်လေအများကြီးပဲမှတ်တမ်းတင်ရတယ်လေအများကြီးပဲပြောကြဆူကြရတယ်လေအများကြီးပဲအဲ့ထဲကနေပြီးတော့တခုသောစကားကိုကျွန်တော်ကောင်းနရတိယပတိမေရဲ့စကားတခုဘာစကားလဲဆိုတော့နရတိယပတိမေစကားတွေအများကြီးပြောရမှာသူတက်တယ်မှာဒါပေမဲ့ရာဇဝင်မှာမှတ်မှတ်သားသားကြင်ခဲ့တာတော့တခုနဲ့ပဲစောလုံးစောက်မှာခါလိုက်စောလုံးစောက်မှာခါလိုက်ဒါပဲဘာရုပ်ဒီစကားသူပြောလဲဘယ်လိုဖြစ်တာလဲကြည့်အောင်နရတိယပတိဟာတဲ့အလုံးစီဟင်းကွက်900ပြည့်မှာပါတယ်ဒီပြားတွေအများကြီးရတယောက်တစ်ခွက်ပူတော့ခင်းခွက်ငါးရတော့ဖြစ်တယ်မဟုတ်ဘူးဒါမဆမ်းပါဘူးနော်အဲဒီတော့အစာကျူးတယ်စီးစိမ်ခံတယ်ဘုံကြီးတယ်ဒေါသအမြင့်ထွက်လေတယ်သူတို့ကိုစော်ကားဟိုကလှုပ်တတ်တယ်အပြောင်နောက်ရဲတယ်သူများကိုနောက်ပြောင်တတ်တယ်စဉ်းစားညာသိမရှိဘူးဘယင်းသားဖြစ်သွားတာသူကနော်အဲ့လိုပဲဆိုမျိုးစဉ်းစားတဲ့ဘယင်းဖြစ်တာကိုပြောရင်တော့ဟိုမိငင်တရား7ပါးနဲ့ညီညွတ်တဲ့ဘယင်းတော့မဟုတ်တတ်သေးကြတယ်အဲ့ဒီနာသရတိယပတိမင်းမှာသူအမြဲတမ်းနောက်ကနေပြီးတော့သူ့ကိုထိတ်မှတ်ပေးနေတဲ့ဟိုလေးရှိတယ်နော်မိဖုရားဖွာစောနော်တကယ်ပညာရှိမိဖုရားကြီးပေါ့ဗျာနော်ဖွာစောရှိထားတော့အဲ့ဒီမှာမိဖုရားလည်းအများကြီးကိုလိုမောမတယ်လည်းအများကြီးပဲသူကနရတိယပတိကတကြံရင်းကြတော့ပကံအဲ့ဒီအရိပတ်နပူရာပကံနေပြီးတော့မှာတကြံအရိမတ်နပူရာဆိုတာရန်သူများမနှင်းနေနိုင်တော့ဒေသလို့ဒီပဲရတယ်အဲ့ရီမတ်နပ်ဘူးရဘာကနေပြီးတော့မှသူကကြံဘယ်လိုကြရလဲဆိုတော့တိုင်းလူပြည်သားတွေတော့မသိဘူးသူ့ကြံကတော့တင်းညာကတော့သင်္ကန္တကုပြောင်းချင်းရေပက်တဲ့ရေသဘင်ဆိုရတော့ကျွန်တော်တို့ဘယ် DK ratio တွေထိုးပြီးတော့ဘာဆူရော်တွေဘာနေပိုက်တဲ့ပဲရေရဘာဒါသေးဖွားပေါ့နော်ဒါရပြီပကန်နန်းတို့ကနေပြီးတော့တောက်လျှောက် ARD message on အလုံးတွဲနိုင်ကြီးထိုးပြီးတော့တဲဈေးညာကြီးထိုးပြီးတော့နန်းရင်းသူနန်းရင်းသားတွေအဲ့ဒီမှာကလည်းယူစားကြတာနောက်ဆုံးဒီ message ရဲ့ဟိုရင်းမှာဟိုဖော်မမှာတကယ်ဂရိဖော်ပါနေပါနာဘယင်းစံမြက်နဲ့ဖောင်ကြီးနဲ့အဲ့မှာသူကအဲ့မှာရေပက်ကြရာလေးမြေစိတ်မှာပက်ကြရာလေးဘာလေးရောင်းလောင်းရတယ်ပြီးကြည့်ပြီးတော့သူကအရက်တွေတစ်ခုပြီးတစ်ခုသောက်မှာပေါ့ဗျာစီစီခံရပြီးရစ်ပြီးတော့ဒါဟာနဲ့သဘောကျပေါ့ဗျာအဲ့မှာဟိုကောင်ကလောင်းစားဟိုကောင်ကလောင်းစားဟိုမကြီးလောင်းရပါအဲ့ထက်မှာသူလောင်းခွင့်တယောက်ပါတယ်ဘယ်သူလဲဆိုတော့အဲ့သူချစ်တဲ့မောင်မမိတ်တန်နဲ့မှာသူတော်တော်ကိုချစ်တဲ့တော့ချစ်ဆုံးလို့ပြောလို့ရတယ်စောလုံးဆိုပြီးပြားလေနော်ပြီးပြားငယ်လေစောလုံးကအင်မတန်လှတယ်ပြောတယ်ကိုလို့ကောလည်းတော်တော်လှတယ်ပြောတယ်အဲ့ဒီစောလုံးကလည်းခါတဲ့ဆိုတရားကစားမယ်ဆိုပြီးတော့ရေပက်ကစားရေးသူများဆိုတော့မိစိတ်ဆင်းလာတော့အဲ့မှာစောလုံးကလှမ်းမြင်တာနာရတိယပတိကလှမ်းမြင်တော့ဘာပြောလဲဆိုတော့အဲ့ဒီစောလုံးကို
ကောင်းကစပြီးတော့မွန်းနစ်သွားအောင်တကူတော့အသက်မရှိတော့ဝိုင်းလောင်းရေးပေးကြတာနှုတ်ကြရေးရေးတယ်ရေးပေးကြတာနှုတ်ကြဘဝဘဝလူလည်းပတ်မှာပေါ့ဗျာနော်လူလည်းပတ်မှာပေါ့ရေးနေလောင်းမှာပေါ့ခေါင်းကစလောင်းဟာစဉ်းစားကြည့်ဗျာရုပ်ပစ္စည်းမျိုးဖြစ်တော်တော်လားပြီးတော့ကိုလုံးလည်းလှတော့ရေးစုတော့ကိုလုံးလည်းရေစုနဲ့ကပ်ပြီးတော့ရှက်ရှာမှာပေါ့ဗျာဆောက်လို့ရှက်ခွေးတာပေါ့ပြောရရင်နော်ဒီမ
ตาซอเช็ดไปแล้วซอลงหาครับครับครับปัดไปแล้วนั้นๆปีละดาวมัดถ่ายซอลงหาเอาเช็ดคว้าได้ไปเนาะดูเลยมันเอาอีเนี่ยไปใครมีเช็ดคว้าได้ไปเนาะเนี่ยตรงนี้เนาะที่วันนี้นั้นเดียวไปดิปวดรอซะปวดเอาทุกท่านในห้องไงอ่ะปวดไอ้นี่มาไอ้นี่ก็เห็นบ่อยจี้จ๋าเลยอินเชสบ่อยเนาะโอ้เช็ดตัวหมูเนาะมาสเตอร์เช็ดหมูไอ้ตัวก็ เห็นบ่อยจี้จ๋าแล้วบาดาชูยินดาชินยินดาไปแล้วตุกุเนี่ยแต่เลยอันนั้นยังจะคว่ำโอ้ไปยืดด้วยสารสารวัตรสุดเสียเช็ดหายเช็ดลาบิโลทำให้สรุงมาบาลูเลยไอ้ที่มาสิกขาทายเช็ดชิ้นตรงนั้นตัวจริงเนี่ยสิกขาทายสิกขาเราสารวัตรละชาสรุงคันนี้เราหมูหมูยาเปลี่ยนเลยมีนายเย็ดเต็มมาเลยเห็นว่าชาบิโลนั้นเรียบไปดูท่านจีเลยเดี๋ยวมีลุงอะไรคันนี้เรามีลุงหมู ไปยังกูข้าใจเลยไม่รู้หมู่ชิชิมีดาบันยาบันยาไม่รู้หมู่ไม่ท่องนี้ดีตัวมีการเมียนายเต็มมาทุ่งซ้ำมาเลยสุดๆนั่นเดียบดีอ่ะสิเต็มมาตอนนี้พี่เด็กไปเนี่ยตอนนี้พี่บีรอตัวเมื่อไปเห็นดีคนอะไรจะเนี่ยอีชิ้นเดียวได้ไม่ใช่ละผมรู้ว่าจีเรือเปล่าเลยอ่ะผมรู้ว่าจีเรือแต่เสียงสาวเช่าดีใช่ไหมสีเรือเปล่าเลยสาเรามาแล้วตัวเราสอนลงไปเลยเห็นทุกคนกูตัวมาซาดีไปเนี่ยตัวนั่นนี่มาแล้วตัวคุยเรื่องมูชาชีได้คุยชาจ
หือมีไม่ยุไอ้มาซ้อมเราเนี่ยเปลี่ยนเปล่าเด้หุบเด้ชิงเหมี่ยวซ้าหลุจิมาดีชินนี่ยောက်ละดีชินนี่ยောက်ไปชิงโหละไอ้หลุปิสุถ่าเด้แห่ปั้นปุ๊ดเถมีฮ่าไอ้หลุชาปั้นปุ๊ดเถสร้าเราเจอปั้นเซมิวสิเด้ปั้นตะหม่อเนาะปั้นปุ๊ดปั้นปุ๊ดเถดีนราติยาปฏิเยโหเรงอะเมโหเรงกะโหโหเรงกะอภีกะมิตรตาสร้าไอ้ยောက်กะนี่ปิ๊ดปั้นတော့တော့ကစားလဲလေနဲ့အဲ့ဒီပန်းပုတ်တဲ့အိမ်ရောက်ပြီးတော့ပန်းပုတ်တဲ့သမီးကိုသဘောကျလို့မိဖုရားခေါ်မြောက်လာအဲ့တော့ပန်းပုတ်တဲ့မြေးလို့ချထိုက်တာဒါပြောရင်တော့ဒါအနောက်တုံးနဲ့ထိုးတာပဲတော့တော့နင်းဟာရာစသွေးစစ်စစ်မဟုတ်နေရာတွေတွေ့ပဲပါတယ်တွဲကဘရင်တွဲကနင်းအမေကပန်းပုတ်တယ်ယူရရဲ့တွဲရဲ့အဲ့လိုအမျိုးပါထိလို့အောင်ချထိုက်တော့အစိတ်ကလည်းခတ်ထားသေးတယ်နော်အစိတ်ခတ်ထားလည်းမိသွားသေးတယ်အဲ့လိုလည်းပြောလိုက်တာရသီကပြီးတော့ချက်ချင်းထောင်းနဲ့ဒေါသထက်ပြီးတော့တတ်စီတက်စီတော့မှနောက်ဆက်တဲ့အမိန့်ကပါရိုးရိုးတောက်ဖိုးရင်ထိုးသက်ရှဲရှဲနဲ့ဘူဂျင်းကြီးအဲ့မှာတန်မူပြားကြီးတန်ပြားကြီးအဲ့ရဲ့နေရဲနဲ့အဲ့ဘောမှာတက်နေကျိုးတုတ်ထားတိုင်နေချီပြီးတော့အဲ့ဒီဟာကြီးကိုဘူဂျင်းထိုးခါရမီးသွေးတွေနဲ့ပါနေထင်းနေဖိုးရင်ထိုးတဖြည်းဖြည်းနဲ့ရေးရဲအဲ့တန်တိုင်းမှာချွတ်ချွတ်မီအောင်မီးရှို့သက်ခိုင်းတဲ့ဘောတော့ရိုးရိုးမီးရှို့ရမဟုတ်ဘူးနော်ဘဘဲပုံနဲ့ဖိုးရင်ထိုးပြီးမီးရှို့သက်ခိုင်းတာဘလို့အမိဒေါသကြီးသွားလဲဆိုတော့အဲ့ဒီမှာကောင်းပြီဆိုပြီးတော့ဘေးအမိန့်လည်းမလုံဆန်းနိုင်ဘူးဆောလောလေနေဥပုသအောင်မယ်ခொနည်းအချိန်ပေးပေးတယ်တတ်ရပြီးတော့ဆောလောလေမာနာလည်းခေါင်းခိုက်နေအမင်းလည်းလှအမင်းလည်းလှဒေါ်လာလည်းဖြစ်ဆိုတော့ဆောလောလေအချိန်တွေတင်းမာနာပေါ့ဗျအဲ့မှာရတယ်တတ်ရှင်တတ်ဒါပေမဲ့ဥပုသအောင်လို့မှာဆိုတော့ဥပုခொနည်းလမ်းသူစောင့်ပြီးတော့ဟုတ်တယ်ခொနည်းစောင့်ပြီးတော့အဲ့ဒီတန်စီတန်နာဘူကြီးဝတန်နေကြီးဝတဲ့တော့မိကလုံးဝညှိလို့မရဘူးလေမင်းငိမ့်တယ်လို့ပြောတယ်နောက်ကြမှာဆောလောကသူ့ဥပုကိုရှော့ချလိုက်ပြီးတော့မတူချင်းရောက်ပြီဆိုအဲ့ကျမှမိလေးထတ်တော့ပြီဆောလုံးအရှင်လက်လက်မိလောင်သွားတယ်။နာသီယာပတိအဲ့တော့ကြည့်ပြီးသွားကြတယ်ငါ့ကိုစော်ကားတဲ့ကောင်မငါ့ကိုဘူးနဲ့စော်ကားတဲ့ကောင်မအစ်ခတ်တဲ့ကောင်မဘယ်နဲ့ကပါညာပေါ့ဗျ။ပြီးသွားရောတပတ်ဆယ်ရက်လောက်နေတော့နာသီယာပတိမှာအချင်းရှိတယ်။သူကညစစ်တော်ခေါ်ရင်အိတ်ရင်မိဖုရားငယ်လေးတွေအမျိုးသမီးအဆောက်နေထားတယ်။နော်လှန်ကင်းရဲမကင်းပါညာလှန်ကင်းထားကင်းရောက်ကြတယ်မထအောင်။ပြီးတော့တခါတော့မနဲ့အိယာနေသူကတတိတခုနဲ့တွေ့ရလို့ဖမ်းပေါက်တယ်လို့ပြောတယ်ထားတော့အဲ့ဒီမှာအိပ်ဖန်ဆောင်ကလည်းမိဖုရားငယ်တယောက်တယောက်အမေနဲ့အိပ်ဖန်ဆောင်တယ်တညကျတော့နာသီယာပတိကချွေးတွေရွှဲနစ်ပြီးတော့အော်ရာတန်လက်ကြီးနဲ့စောလုံးစောက်မှခါလဲစောလုံးစောက်မှခါလဲဟာရမ်းပြီးတော့စောလုံးရောဒီစောလုံးလည်းမဟုတ်ဘူးလားဘယ်မှာစောလုံးစောလုံးစောက်ရဖာဆိုရောက်လာတယ်မိဖုရားဖာဆိုပြင်လိုက်ရတယ်အရှင်မင်းကြီးအခြေအနေမကောင်းအောင်အဲ့လိုအော်နေတယ်စောလုံးအရှင်မင်းကြီး
solo bermain ngau biar, mabiar dia. Solo macam macam siapa ni? Solo langsor, solo solo macam ni. Pasu apa? Si Mingyi solo, si Mingyi tak lagi ni. Heh, cukup bermain apa macam tak? Oh, cina. Mana ni, moha ni, agak ni, lawan ni biar, tu pilih tu main. Ada lu pilih solo macam tu apa ni? Oh, hula. Nongda cici ya. Tapi jangan jangan cukup baru amal mibiari. Dia ni biar pilih dia ho. Nong suri ni ngatas silu mencabe. Dia ni ada tu macam ni. สงสัยอย่างโอ้เนี่ยชิ้นงาเบลล์หรือชิ้นมันรู้จักหรือสุนันดาจีเจียก็เลยตัวที่ไอ้สวรรค์ลงสมาคัลเลยสุดเลยตัวอย่างนั้นเลยอ่ะชกช้าเลยจนเราห้องจัดคนนี้บอกเนาะดริมบอกชกช้าเลยเอเมจีเราเชื่อไปว่าถ้าใครท่าเราออกดีแล้วสวรรค์ลงสมาคัลเลยสวรรค์ลงสมาคัลเลยพอสุดแล้วเราไปเราช่วยตีเบลเลยเนาะตัวสิบปีเราตีเบลเลยไอ้เราสวรรค์ลงสมาคัลเลยสุดละฮะแต่ช่วงว่าก็เป็นเสียเดียวกว่ายี่สิบนาทีเลยยี่จังลองโนมีเลยแต่จะหาสาระอู เนาะมาแล้วยี่จังลองอะไรไม่รู้เลยยี่ยี่เว้ยมียังมีเว้ยตัวรู้เองอเมียอากาศะแต่เช็ดลุสูบยามุตันี้ยามีแต่ดีไม่ใช่ละเนาะจันนรุดีมาวิจิกรรมมาเช็ดตัวเนี้ยสิเดกายกรรมวิจิกรรมนอกกันการตุ้มมาลุมามาเปลี่ยวกันตัวดีบีฟอร์เนาะเปลี่ยวเสียตัวดีจูริงเนาะเปลี่ยวบีตัวดีอัฟเตอร์มาเปลี่ยวกันตัวดีเปลี่ยวเสียตัวดีเปลี่ยวบีตัวดีวิจิกรรมมาโนกันมาเจียงกันตัวดีเจียงเสียตัวดีเจียงบีตัวดี ก็ยังไม่เปลี่ยนตัวนี้เปลี่ยนเสียตัวนี้เปลี่ยนไปตัวนี้ไอ้ตัวนี้ก็คงเก่งกว่ากูนะสรุปว่าคุณอะไรนาฬิกาปฏิวัติเปลี่ยนไปจังเลยมูนี่ปอกพลาดแล้วเนาะมูนี่อะไรปอกว่าเก็บไปสรุปว่าไอ้ลูกยีดีหลังหายไปแล้วเช็ดดูว่าจูเนียพี่ไปแล้วเอ็มเราเช็ดลูกมาเลยสูบไปแล้วลูกตัวนี้นะแต่ไม่รู้นักหุ่นสิ่งใดไอ้ลูกนาฬิกาปฏิวัติเลยทำไม่ใช่กันเนี่ยเช็ดลูกเช็ดนั่นเลยเลือดว่ะสรุป ลูกดูตัดดีกว่าทำไม่ได้เพียงไหนนะเว้ยตัวนี้มุกที่เพียงเอาเราดูว่าสิ่งนั้นว่าเราที่บางอย่างนั้นเราอยู่งานส่วนเราบีบมามันไม่ตันเราเอาเช็คข้อใจเราดูไปทำได้เพียงไหนทำให้ส่วนเราไม่รู้ว่าเลยเดี๋ยวอีกูรีเวนช์เลยนะสิสิขัดเลยให้ปั๊มบุตรมีไอ้ลูกไปยังกูเลี้ยงงูออกทุกอีกเดียวเลยว่าเลยตัดสิพูดจริงทุกตัดสิพี่รู้มาส่วนเราสมัครเลยเพียงที่เลยเดียวเนาะอ่ะมุกที่อะไรอากาศอะไรยังอยู่ดีโดนอะไร อะไรเนี่ยสู้ป้องไม่รู้เราเลยเดี๋ยวมีเลยมีเลยอะไรมีอย่างนั้นหัวผู้ยิ่งชุดตาไม่รู้มีลองวิธีด้วยนั่นเรียบร้อยยี่เนี่ยอะไรมีอย่างมาตัวเต้าเสียวลองนี่ละสกัดจะคงเนาะส่วนหนึ่งสกัดเลยสู้แล้วนั่นเรียบร้อยสกัดจะส่วนหนึ่งสมัครเลยสู้แล้วเราคันพี่เป็นเด็กกุมบาร์ก็อยู่แต่เรื่องจริงหรอกคนอาตมาอินทร์ตมาอินทร์สกัดนี่เนี่ยแต่พระธรรมปุ่นเนี่ยจะต้องเตรียมเอาไว้